မင်္ဂလာပါ Hello English for beginner နေပြီးတော့ကျေးဇူးလိုက်ပါတယ်ဒီနေ့မှာကျတော့နိုင်ငံခြားကုမ္ပဏီမှာဖြစ်ဖြစ်လုပ်ငန်းခွင်တွေမှာဖြစ်ဖြစ်ဒီခွင့်တွေကိုအင်္ဂလိပ်လိုနဲ့ဘယ်လိုတင်လဲဘယ်လိုတိုင်မလဲပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့တိကျထားပြပြပေးမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးအဲ့ဟာမပြောခင်ခွင့်တွေရဲ့မျိုးစားတွေကိုအရင်သိဖို့လိုအဲ့တော့အရင်ဆုံးခွင့်တွေကို6မျိုးကိုပြပြပေးမယ်ပြီးမှနော်ဘယ်လိုတိုင်ရလဲတင်ရလဲကိုပြပြပေးအဲ့တော့အရင်ဆုံးခွင့်ကဘာလဲဆိုရင်လုပ်သက်ခွင့်နော်နံပါတ်1လုပ်သက်ခွင့်ကိုအင်္ဂလိပ်လိုနဲ့ဘယ်လိုခေါ်လဲဆိုရင် annual leaveနော်ဘယ်လိုခေါ်လဲဆိုရင် annual leave အဲ့တော့လုပ်သက်ခွင့်တော့ဝန်ထမ်းကလုပ်တယ်ဒီနေ့လုပ်ပြီးလို့ရှိရင်ခွင့်ရတယ်နော်ဒီဥပဒေရမြန်မာနိုင်ငံမှာဆိုရင်10ရက်ပဲထားနော်အဲ့လိုမျိုးနော်တခြားကုမ္ပဏီရဲ့ policy ပေါ်မှာလည်းမူတည်ကွာတာလည်းဖြစ်နေတာနော်လုပ်သက်ရဖြစ်အဲ့လိုမျိုးနော်အဲ့တော့ဘယ်လိုခေါ်လဲဆိုရင် annual leave okay နံပါတ်2 casual ကဘယ်လိုပြောလို့ရလဲဆိုရင်ရှောင်းတကေပေါ့နော်အဲ့တော့ရှောင်းတကေခွင့်တင်မယ်ဆိုရင်ဘယ်လိုပြောလို့ရလဲ casual leave ရှောင်းတကေခွင့်နော်အဲ့တော့ရှောင်းတကေဆိုတာကိုယ့်ရဲ့ပုဂ္ဂိုလ်ရေးအရာဖြစ်လူမှုရေးအရာဖြစ်ကိစ္စရတဲ့ပေါ်လာလို့နော်ရှောင်းတကေရုပ်ကိုခွင့်တိုင်ရတဲ့ကိစ္စမျိုးနော်အဲ့လိုမျိုးအောင်ရှောင်းတကေခွင့်Okay အဲ့တော့နံပါတ်3သွားမယ်နံပါတ်3ကဘာလဲဆိုရင်ပုံမှန်အဖြစ်ဖြစ်တဲ့ခွင့်ပဲဘာလဲဆိုရင်နေမကောင်းတဲ့ခါတိုက်တဲ့ခွင့်အဲ့တော့နေမကောင်းတာကျတော့ sick ပေါ့နော်ခွင့်က leave ဆိုတော့ sick leave အဲ့တော့ sick leave နော်နေမကောင်းတဲ့ခွင့်နာမကျန်းခွင့်ပေါ့နော်ဖျားနာခွင့်အဲ့လိုပြောလဲရတယ်ဖျားနာခွင့်နော်အဲ့တော့တိုက်တဲ့ခါကျရင် sick leave ပဲတိုင်မယ် Okay နံပါတ်4နော်မျိုးသမီးဝန်ထမ်းတွေကလေးမွေးတယ်နော်ပြီးဖွားတယ်ဆိုလို့ရှိရင်တိုင်ရတဲ့ခွင့်ပေါ့နော်သူကကြတော့ဘာခေါ်လဲဆိုရင် maternity leaveနော်အဲ့တော့ပြီးပေါက်ခွင့်ဘယ်လိုခေါ်မလဲ maternity leave နော် maternity leave ကဥပဒေရကြတော့ရက်90ပေးတယ်နော်ကြိုပြီးတော့တင်ရအောင်နော်ပြီးပေါက်လို့နော်ဒါမျိုးနော်ကလေးမမွေးခင်နော်ယူလဲရတယ်ကလေးမမွေးခင်နဲ့ကလေးမွေးပြီးကလေးဆောင်ရှောက်ဖို့နော်အဲ့လိုမျိုးမျှပြီးတော့နော်စဉ်းစားပြီးတော့ပုံမှန်ပြ Okay number 5 maternity leave လို့ရှိရင်သူရဲ့နော်မျိုးသမီးတွေပြီးသွားလို့ရှိရင်သူ့ရဲ့မျိုးသားတွေလည်းဗာလဲစောင့်ရှောက်ဖို့လိုတယ်နောက်ပြီး site ကိုလိုတယ်အဲ့ချိန်ကျရင်မျိုးသားတွေလည်းဖွင့်ရတယ်14ရက်ပေါ့နော်ဥပဒေရနိုင်ငံဥပဒေရ14ရက်ပေးတာအဲ့ဟာကျတော့ပါလို့ဆိုရင် paternity leave နော်ဖခင်ဖြစ်ခွင့်နော်ဖခင်ဖြစ်ခွင့်ဘယ်လိုခေါ်မလဲ paternity leave အမှန်နော် Okay အမှန်အဲ့ဆိုရင်နောက်ဆုံးတစ်ခုကဗာလဲဆိုရင်အထူးကိစ္စအမှတုံးတဲ့အထူးခွင့်နော်အထူးဆိုတော့ special leave special leave ကပုံစံအဖြစ်ပြောပြမယ်ဆိုရင်လွယ်အောင်ပြောပြရဆိုရင်တာရေးနိုင်လို့ပြောရတော့ရတာရေးဆိုခုနကဝန်ထမ်းဘယ်လိုလဲဆိုလို့ရှိရင်အိမ်ထောင်ပြုတယ်နော်မင်္ဂလာဆောင်တယ်နော်အဲ့လိုမျိုးတွေပေါ့ဒါတာရေးတယ်မပြောလို့ရနော်အဲ့လိုမျိုးရင်ဒီဘာသာရေးနဲ့ဆိုင်တဲ့ပွဲတော့ဒီဝန်ထမ်းကရှင်ပြုတယ်အဲ့လိုမျိုးသင်္ကန်းစီးတယ်ပေါ့နော်ရဟန်းခံတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးမှဆိုရင်ဒါတာရေးပြောလို့နောက်ပြီးလို့ရှိရင်နာရေးနဲ့ပတ်သက်ပြီးတော့ပြောလို့ရှိရင်နာမကျန်းတဲ့ခါမှာနော်ကိုရမိမတွေကိုရမိသားစုဝင်တွေနာမကျန်းတော့ပြုစုရမယ်စောင့်ရှောက်မယ်ဆိုရင်အဲ့မှာလည်းနော်ဒီ special leave ကိုတင်လို့ရတယ်မဟုတ်လို့ရှိရင်နောက်ဆိုကိုရမိသားစုဝင်တွေတယောက်ယောက်နော်ဆုံးမသွားတဲ့ခါလိုမျိုးမှာလည်းဒီ special leave ကအကျိုးဝင်တယ်ပြောလို့ရတယ်နော်အဲ့လိုမျိုးချိန်မှာဒီ special leave ကိုသုံးလို့ရတယ်အဲ့ special leave ရဲ့သဘောတရားအထူးကိစ္စရဖြစ်တဲ့အတွက်ပုံမှန်အဖြစ်တစ်နေ့မှ6ရက်ပဲပေးတာ6ရက်မှာတကြည်ယူလို့ရှိရင်တော့3ရက်လည်းမပိုရပါဘူးနော်အဲ့ဒါပုံမှန်ယူမယ်ဆိုရင်တော့နောက်ထပ်တခြားခွင့်တွေနဲ့ပေါင်းပြီးတော့ယူရင်တော့ရနိုင်တာပါနော် Okay အဲ့တော့ဒီ casual leave လည်းတူတူပဲဒီမှာတစ်ခုပါနော် casual leave ဆိုလည်းဒီရှောက်တကယ်တင်တဲ့အတွက်သူ့ပုံမှန်အဖြစ်တကြအဖြစ်တော့3ရက်လည်းပို့လို့မရဘူးနော်အဲ့ဒါ3ရက်လည်းပို့ပြီးယူမယ်ဆိုရင်တော့ကိုယ့်ရဲ့နော်အချက်လူကြီးနဲ့နော်ပြောပြီးတော့တင်ရင်တော့ရလာပါနော်အဲ့လိုမျိုးOkay အဲ့တော့ခွင့်ရက်တွေကိုသိပါပြီဆိုတော့ခွင့်ရောဘယ်လိုတင်မလဲဆိုတော့เนาะအခုပြောမှကြတော့ဒါလုပ်ငန်းခွင်နဲ့စကားပတ်သက်တဲ့ဒီအကြောင်းဖြစ်တဲ့အတွက်ဒီနည်းနည်းတော့လုပ်ငန်းခွင်နဲ့ပတ်သက်တဲ့အကြောင်းဖြစ်တဲ့အတွက်ဒီရုပ်စကားပုံစံနဲ့ပြောမှာเนาะအဲ့တော့လုပ်ချင်တဲ့ခွင့်လေးတင်ချင်လို့ပါဆိုရင်ပုံမှန်အဖြစ်ပြောရတော့ I want to လို့ပြောတာပေါ့တကူလို့လုပ်ချင်တယ်ဒါပေမဲ့ရုပ်စကားကြတော့အဲ့လိုမျိုး I would like to လို့ပြောတာเนาะအဲ့တော့တင်ချင်လို့ပါ I would like to request เนาะ I like to request an annual leaveနေမကောင်းလို့ခွင့်လေးတစ်ရက်လောက်တိုင်ခြင်းလို့ပါ I would like to request a sick leave for 1 day ရှောင်းတဲ့ခွင့်လေး2ရက်လောက်နော်တင်ခြင်းလို့ပါအဲ့လိုပြောအဲ့ဆိုရင် I would like to request a casual leave for 2 days နော်အဲ့လိုပြောရင်လည်းရအဲ့လိုမျိုးအမျိုးသမီးတွေပြီးဖွားလို့ရှိရင်တော့ဒါအများကြီးနော်ကြာကြီးတိုင်ရမှာဆိုတော့အများကြီးခွင့်နော်ရက်ကြာကြီးပါ I would like to request a maternity leave for 90 daysနော်ရက်ကိုယူခြင်းလို့ပါတိတိကျကျဆိုရင်တော့ from ဘယ်ရက်ဘယ်လနေပြီးတော့အခုနေပါနော် to ပေါ့အထိပေါ့နော်အဲ့မှာရက်လနေအဲ့လိုမျိုးတိတိကျကျဖော်ပြပေးတော့ပိုကောင်းတာပေါ့နော်အဲ့လိုမျိုးအဲ့တော့ခွင့်လည်းသိပြီခွင့်လည်းဘယ်လိုတိုင်ရမှသိပြီဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲကျေးဇူးအများကြီးတင်ပါတယ်